ဆာလံချံခန်းကြီး51ဒါဝိဒ်သည်ဘာဒရှေဘနှင့်မှားရင်း၍ပရောဖက်နာသန်၏ဆုံးမခြင်းကိုခံပြီးမှဆက်ဆိုသောဆာလံအငယ်1မှ9အိုဖျားသခင်ယေရှုပြုကျင်သောစေတနာစိတ်တော်ရှိသည့်အတိုင်အကျွန်ုပ်ကိုတနာတော်မူပါစုံမဲ့တော်မူခြင်းဂုဏများပြားသည့်နှင့်အညီကျွန်ုပ်လွန်ကျူးခြင်းအပြစ်ကိုဖြေတော်မူပါဒုစရိုက်အညစ်အကြေးကိုအကုန်စင်စေးကြော၍အကျွန်ုပ်ကိုတန်ရှင်းစေတော်မူပါအကျွန်ုပ်လွန်ကျူးပါပြီဟုဝန်ချလျက်ကိုအပြစ်ကိုအစင်မပြတ်အောင်မေ့လျက်နေပါ၏ကိုရော့ကိုပြစ်မှားပါပြီကိုရော့ကိုသာပြစ်မှား၍မျက်မှောက်တော်၌ပင်မတရားသောအမှုကိုပြုပါပြီတို့ဖြစ်၍မိန့်တော်မူချက်သည်ဖြောင့်ပါ၏တရားစီရင်တော်မူချက်သည်အပြစ်လွတ်ပါ၏အကျွန်ုပ်သည်မွေးစားကပင်အပြစ်ပါလျက်ရှိပါ၏အမိဝမ်းထဲမှပရိသတ်၏ယူစင်ပင်အပြစ်ဆွဲပါ၏ငယ်ချုပ်မှကိုဟုတ်မှန်ဖြုတ်မှတ်သောစိတ်နှလုံးကိုနှစ်သက်တော်မူသည်ဖြစ်၍အကျွန်ုပ်၏စိတ်နှလုံးထဲမှပညာကိုတွင်တင်တော်မူပါအကျွန်ုပ်ကိုစင်ကြယ်စေခြင်းကဟုတ်တုတ်ပင်ညွတ်နှင့်တန့်ရှင်းခြင်းမင်္ဂလာကိုပေးတော်မူပါအကျွန်ုပ်ကိုမိုးပွင့်ထက်သာ၍ဖြူစေခြင်းဟံစေးကြောတော်မူပါစိတ်သက်သာဝမ်းမြောက်ခြင်းရှိမည်အကြောင်းစကားကိုအကျွန်ုပ်အားကြားစေတော်မူပါတို့ပြုလျှင်ချိုးဖဲ့တော်မူသောအယိုးတို့သည်ရွှင်မြူးခြင်းရှိကြပါလိမ့်မည်အကျွန်ုပ်လွန်ကျူးခြင်းဒုစရိုက်တို့မှမျက်နာတော်ကိုလွှဲ၍အကျွန်ုပ်အပြစ်ရှိသမျှတို့ကိုလည်းပြေတော်မူပါ။အငယ်တစေမ73။အိုဖျားသခင်အကျွန်ုပ်အထဲ၌စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါ။မြဲမြံတည်ကြည်သောသဘောကိုအသည့်ပြုပြင်တော်မူပါ။အကျွန်ုပ်ကိုအထံတော်တည်းကနှင်ထုတ်တော်မူပါနှင့်။တန်ရှင်သောဝိညာဉ်တော်ကိုရုပ်သိမ်းတော်မူပါနှင့်။ကယ်တင်တော်မူခြင်းနှင့်ရှင်သောဝမ်းမြောက်ခြင်းအခွင့်ကိုပြန်၍ပေးသနာတော်မူပါ။ကြည်ညိုသောစေတနာစိတ်တော်သည်အကျွန်ုပ်ကိုထုံးမှပါစေသောအကျွန်ုပ်သည်လည်းမတရားသောသူတို့အားတရားတော်လမ်းကိုပြသတွင်တင်ပါမည်အပြစ်ရှိသောသူတို့သည်ကိုရော့ထံသို့ပြန်ကြပါလိမ့်မည်အငယ်14မှ19အိုဖျားသခင်အကျွန်ုပ်ကိုကယ်တင်တော်မူသောဖျားလူအသက်ကိုတတ်ခြင်းအပြစ်နှင့်အကျွန်ုပ်ကိုကင်းလွတ်စေတော်မူပါတရားသဖြင့်စီရင်တော်မူခြင်းကိုအကျွန်ုပ်ရှာသည်ရွှင်လန်းစွာတည်ခြင်းဆိုပါမည်။အိုထာဝရဘုရားအကျွန်ုပ်၏နှုတ်ကိုဖွင့်တော်မူပါ။ဂုံကျေးဇူးတော်ကိုချီးမွမ်း၍မွတ်ဆိုပါမည်။ရစ်ပူဇော်ခြင်းကိုအလိုတော်မရှိ။သို့မဟုတ်လျှင်ရစ်ပူဇော်ပါမည်။မိရှုသောရစ်ပူဇော်ခြင်းကိုပင်နှစ်သက်တော်မမူ။ဘုရားသခင်နှစ်သက်တော်မူသောရစ်မူကကျိုးပဲ့သောစိတ်ပေသည်။အိုဖျားသခင်ကိုရော်ဒီကျိုးပဲ့ချေမွန်းသောနှလုံးကိုညင်းပယ်တော်မူတတ်ပါအငယ်78မှ79စေတနာစိတ်တော်ရှိပြီးဇီးုံတောင်ကိုကျေးဇူးပြုတော်မူပါယေရုရှလင်မြို့ရိုးကိုတည်စေတော်မူပါထိုအခါတရားသဖြင့်ပူဇော်သောရစ်မိရှို့သောရစ်တကိုယ်လုံးမိရှို့သောရစ်နှင့်မွေလျော်တော်မူလိမ့်မည်တို့ကရစ်ပလင်တော်ပေါ်မှာနွာလာတို့ကိုရစ်ပူဇော်ကြပါလိမ့်မည်